ကိုယ်ကိုယ်ကိုနည်းနည်းမိုးတော့လင်းရောက်လို့အိယာအချလိုက်ဆန္ဒပြုတ်လိုက်ဘယ်လိုဆန္ဒပြုတ်ဘဝတုသဗ္ဗမင်္ဂလာမင်္ဂလာအပေါင်းနဲ့ခံကြောင်းပြည့်စုံပါစေကောင်းမြတ်တဲ့မင်္ဂလာတွေကျွန်ုပ်တဏ္ဍာမှာဖြစ်ပါစေအများတတ္တဝါတွေမှာလည်းပဲဖြစ်ပါစေဘလောက်ကောင်းတဲ့ဆန္ဒလဲเนาะသူများကိုနှိပ်စက်ဖို့ပါရလားဒီထဲမှာအလွန်မမြတ်တဲ့စိတ်ဓာတ်လို့ခေါ်တယ်เนาะမင်္ဂလာနဲ့ပြည့်စုံပါစေရခန္တုသဗ္ဗဒေဝတာနတ်တွေကအလုံးကိုစောင့်ရှောက်ပါစေ။ဒါလည်းကောင်းတဲ့ဆန္ဒပဲ။ तू စောင့်တာမစောင့်တာကိုယ်နဲ့မဆိုင်ဘူး။ကိုကစောင့်ပါစေလို့သူလိုပြောတာ။ဟုတ်ကဲ့လား။ဒါကိုပြောမယ်ဆိုရင်နတ်အာကိုတာလားလို့ဆိုမဟုတ်ဘူး။နတ်အာကိုလို့ပြောတာမဟုတ်ဘူး။နတ်တွေကလည်းလောကကိုစောင့်ရှောက်တာတွေရှိတယ်ပေါ့။အဲ့ဒါလို့စောင့်ရှောက်တာတွေရှိလို့နတ်တွေကအမှတ်တမဲ့မနေဘဲနဲ့စောင့်ရှောက်ကြပါစေ။နတ်ကသာစောင့်ရှောက်တာလားဆိုတော့လူချင်းရောမစောင့်ရှောက်ဘူးလား။စောင့်ရှောက်တယ်လေ။အိမ်သားမှလူတွေမှားသွားတာအိမ်ကိုကြည့်လိုက်စမ်းပါ။ကြည့်မပေးဘူးလား။ဆိုင်လေးကြည့်လိုက်စမ်းပါဆိုတော့ဒါစောင့်ရှောက်ပေးတယ်လို့ခေါ်တာပဲ။အကြောင်းကိစ္စရှင်းလို့ရှင်သတင်းပို့ပေးတယ်။ဟောဒါစောင့်ရှောက်တယ်လို့ခေါ်တာပဲ။အဲ့တော့လူချင်းလည်းမေတ္တာရှိရင်စောင့်။မေတ္တာမရှိရင်ဒီတိုင်းကြည့်နေမှာပဲ။ဟောနတ်တွေကိုလည်းပဲကိုကမေတ္တာရှိအောင်မေတ္တာပွားပြီးတော့ထားရင်နတ်တွေရဲ့စောင့်ရှောက်မှုရောမခံရဘူးလား။ဒါကလောကရဲ့တဘာဝပဲ။နော်။ကိုနဲ့ခင်မင်နဲ့မေတ္တာရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှင်ကိုကိစ္စကိုလာလုပ်ပြီးမှာပဲ။အဲ့တော့နတ်တွေကလည်းကိုကမေတ္တာပို့တယ်အမျှဝေတယ်ဆိုတော့သူတို့ကလည်းကိုယ့်အပေါ်မှာခင်မင်ကြတယ်ခင်မင်တော့စောင့်ရှောက်ပါစေဆိုတော့လူတွေမသိလိုက်တဲ့ကိစ္စကိုနတ်ကနေထိနေစောင့်ရှောက်ပေးလိုက်ပေါ့ဒါမျိုးကိုဆိုလိုတာနော်ကြည့်ပါလားဒီပကံရာဇဝင်ကိုကြည့်မယ်ဆိုလို့ရှိရင်ကျန်းစစ်မင်းကျန်းစစ်သားအနောရထာကနေပြီးတော့ဖမ်းဆီးမလို့လိုက်တဲ့အခါမှာသူပြေးရပြေးတဲ့အခါမှာမြစ်ထဲမှာဖြတ်ပြီးတော့ကူးတဲ့အခါကျတော့တငါလှေတစည်းကနေပြီးတော့ဟိုဘက်ကန်းကိုပို့ပေးတယ်ဟာအဲ့ဒါဟာနတ်ကကူညီတာတဲ့